တော့အိန္ဒိယစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများမြန်မာစစ်တပ်ကိုမယောင်းချရန်အတွက် Justice for Myanmar ကတောင်းဆိုခဲ့တဲ့တဲ့ပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံအနေနဲ့မြန်မာစစ်တပ်ထံစစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများဤပညာနဲ့လောင်စာဆီများလွှဲပြောင်းယောင်းချမှုအလုံးကိုချက်ချင်းပိတ်ပင်ရန်နဲ့စစ်ဘက်ဆိုင်ရာလေ့ကျင့်သင်တန်းများအလုံးရပ်ဆိုင်းရန်အတွက် Justice for Myanmar ကဧပြီလ15ရက်နေ့မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်ရှင်။မြန်မာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပြည်သူများအပေါ်မှာလေကြောင်းတိုက်ခိုက်မှုများခက်ဆစ်ဆစ်ပြုလုပ်နေတာကိုသိရှိပါလျက်နဲ့ဤပြူဟာပိုင်းဆိုင်ရာစွမ်းဆောင်ရည်နဲ့တည်ချမှုကိုမြင့်တင်ပေးနိုင်သောဆက်ပစ္စည်းကိရိယာများကိုအိန္ဒိယနိုင်ငံအနေနဲ့မြန်မာစစ်တပ်ထံရောင်းချပေးခဲ့ပြီးဤပညာအကူအညီများကိုလည်းတိုက်ရိုက်ပေးအပ်နေစေပဲလို့ Justice for Myanmar ကအဆိုပါတယ်မြန်မာစစ်တပ်အတွက်အိန္ဒိယလေတပ်ပြုပြင်ထိန်းသိမ်းရေးဌာနချုပ် 31 MCU ကမင်္ဂလာတွန်လီတပ်စခန်းဌာနချုပ်ရှိပြုပြင်ထိန်းသိမ်းရေးတပ်တရင်မူဘူမူတန့်စင်အောင်ထံလိမ့်မူ၍ပြီးခဲ့တဲ့ဇန်နဝါရီလ2ရက်နေ့မှာကာကွယ်ပစ္စည်းများလို့အမည်တပ်ပြီးတော့ပစ္စည်းအရေအတွက်52မျိုးကိုတင်ပို့ခဲ့ကြောင်းတင်ပို့ခဲ့တဲ့ကုန်စည်များထဲမှာအယုန်ခံကရိယာများအပူချိန်တိုင်းကရိယာများတိုင်းတာရေးနဲ့လီချောင်းသွာလာမှုလမ်းညွန်ကရိယာများအလိုလျောက်စနစ်မိုးလေဝသအထိုင်ဆက် AWS များတင်နန်းတင်ထားကူပစ္စည်းများနဲ့အခြားပစ္စည်းများပါဝင်ကြောင်းသိရှိထားတာပဲဖြစ်ပါတယ်။ထို့သူအိန္ဒိယကာကွယ်ဝင်ကြီးဌာနအောက်မှ PSU တစ်ခုဖြစ်တဲ့ဘင်္ဂလုံမြို့၌ရုံးချုပ်တည်ရှိသော Hindustan Aeronautic Limited ASL ကုမ္ပဏီကမြန်မာနိုင်ငံအားလက်ရှိဖောက်တင်နိုင်ငံဖြစ်နေဖို့ပြန်ထားသလို၎င်းရဲ့လေရင်ပြုပြင်မွမ်းမံရေးဌာနကမြန်မာ၊ဗီယက်နမ်၊မလေးရှား၊ပီရူးနဲ့ရိုမေးနီးယားနိုင်ငံများတို့ MIG လေရင်အဖို့ပစ္စည်းများတင်ပို့မှုများကိုလည်းရှိလုံဆောင်နေကြောင်းဖော်ပြထားပါရယ်။ဒါ့အပြင်အိန္ဒိယစစ်တပ်ကာကွယ်ပစ္စည်းထုတ်လုပ်ရေးဌာနတွေနဲ့စီးပွားရေးဆက်ဆံမှုရှိကြတဲ့အစိုးရများကုမ္ပဏီများအနေနဲ့မြန်မာစစ်တပ်ကိုအိန္ဒိယနိုင်ငံရဲ့ထောက်ခံပံ့ပိုးမှုအားလုံးပိတ်ပင်နိုင်ရန်အတွက်စီယုံတိုက်တွန်းပေးရန်လည်းထည့်သွင်းတောင်းဆိုထားခဲ့တယ်လို့သိရှိထားပါသေးတယ်ရှင်။